မင်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများအလုံးကိုကျွန်တော်ပြည်ဦးနဲ့မြို့လေးကနေပြီးတော့မှကျူသူပါရပြကျွန်တော်အခုလက်ရှိရောက်နေတဲ့နေရာလေးကကျွန်တော်ပြည်ဦးနဲ့မြို့ရဲ့ဒီဘက်ချမ်းမှဆိုရင်ကျွန်တော်တို့ coffee chain ကိုရောက်ရှိနေတယ်ဗျအဲ့တော့ကျွန်တော်တို့ဒီလမ်းကပြည်ဦးနဲ့မြို့ရဲ့မန်လေးလောင်းရှူလမ်းကျွန်တော်တို့မန်လေးကနေတက်လာရင်ကျွန်တော်တို့အတက်လမ်းကိုရောက်ရှိနေပါတယ်ဗျအဲ့တော့ကျွန်တော်တို့ရှေ့မှဆိုရင်ကျွန်တော်ပြည်ဦးနဲ့မြို့ရဲ့ဆိုင်ဘုတ်ကိုစတင်ပြီးတော့မှမြင်တွေ့ရမယ်ဗျပြည်ဦးနဲ့မြို့မှာခြူစူပါကြီးဆိုတဲ့ဆိုင်ဘုတ်ကိုမြင်တွေ့ရမယ်ဗျအဲ့တော့ကျွန်တော်တို့ဒီအခုမိတ်ဆက်ပေးမယ်ဆိုတဲ့မြေဧရိယာအခြေဝန်လေးတစ်ခုအားကျွန်တော်ပြည်ဦးနဲ့မန်လေးလားရှိုးလန်းကနေပြီးတော့ပေ400လောက်ဆင်းသွားရုံနဲ့ရောက်ရှိပြီးတော့မှမန်လေးလားရှိုးလန်းနဲ့အနီးဆုံးနေရာမှာလည်းရှိတယ်အားသာချက်အနေနဲ့ကျွန်တော်တို့ဂရံမြေလည်းဖြစ်တယ်နောက်တစ်ခုအနေနဲ့ပအဝင်းညင်ကောင်းလေးတစ်ခုပိုင်ဆိုင်ထားရာနေရာဒေသလေးဆိုလည်းမမောက်ဗျကယံမြေကိုမှကယံမြေအမည်ပေါက်ဖြစ်ပြီးတော့မှပိုင်ရှင်သည်ကျွန်တော်တို့ပြည်ဦးနဲ့မြို့ကပဲမြို့ကံဖြစ်တဲ့အတွက်အများကြီးပြောစရာမလိုပဲနဲ့အရှုံရှင်းမရှိဘူးဆိုတာလေးကိုပြောပြပါရသည်ဗျပြီးတော့ရင်ကျွန်တော်မိတ်ဆွေများအတွက်ကိုကျွန်တော်အနေနဲ့ပြောပြချင်တာတစ်ခုဟာကျွန်တော်ပြည်ဦးနဲ့မြို့လေးမှာမြေဝယ်တဲ့သူတိုင်းကိုကျွန်တော်အနေနဲ့ထိုက်တဲ့နဲ့ဈေးနှုန်းနဲ့ဖြစ်ရမယ်ရောင်းသူလည်းထိုက်တဲ့အမျက်ငွေတော့ရရှိရမယ်ဝယ်ယူသူလည်းသူ့အနေနဲ့ထိုက်တဲ့အမျက်ကိုရရှိပါစေဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်ရဲ့ဗီဒီယို page လေးတွေမှာဈေးနှုန်းအသင့်တင့်သောဈေးနှုန်းလေးရဲ့နောက်တစ်ခုအနေနဲ့ကျွန်တော်မိတ်ဆွေများအတွက်ကြံမဲ့ဈေးနှုန်းလေးတွေကိုကျွန်တော်အနေနဲ့တင်ပေးခြင်းဖြစ်ပါရယ်ဗျအဲ့တော့အခုမိတ်ဆွေများကိုကျွန်တော်ပြသမယ်ဆိုတဲ့ကျွန်တော်တို့ခြံခွဲရှိရာကိုလမ်းအနေနဲ့ကျွန်တော်တို့နှစ်လမ်းဝင်လို့ရဗျအရှိလမ်းကလည်းဝင်လို့ရတယ်လို့အခုမိတ်ဆွေများကိုကျွန်တော်ပြသမယ်ကျွန်တော်တို့ဒီလမ်းကလည်းဝင်လို့ရပါတယ်ဗျအဲ့တော့ကျွန်တော်ပြည်ဦးနဲ့မြို့လေးမှာတောင်ပေါ်မြို့လေးမှာဂရံမြေလည်းဖြစ်မယ်ပိုင်ဆိုင်မှုအနေနဲ့လည်းခိုင်ခိုင်မာမာရှိမယ်ပအဝင်းညင်ကောင်းလေးရှိရလည်းပိုင်ဆိုင်မယ်မြေယာအနေနဲ့အရှုပ်ရှင်းမရှိပါဘူးဆိုတော့သူတွေနောက်တစ်ခုအနေနဲ့ပအဝင်းညင်မှာအင်ဂျီအပြည့်အဝရှိတဲ့နေရာကိုမှနေကြပါတယ်ဆိုတော့လူကြီးမင်းများတော့ကတော့တကယ်ကိုအဆင်ပြေပြီးတင့်တင့်နဲ့မြေဧရိယာအခြေဝန်လေးတစ်ခုဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်မိတ်ဆွေများကိုကျွန်တော်ပြောခဲ့သလိုပဲမန်လီလာရှူလန်းကနေပြီးတော့ပြီး400အကွာဝေးဆိုတဲ့အတိုင်းအခုမိတ်ဆွေများကိုကျွန်တော်အနေနဲ့ကျွန်တော်ပြသမယ်မြေကွက်ရှိရာကိုဒီရှေ့ရအကွက်ဆိုရင်ရောက်ပါပြီဗျဆိုလိုချင်တဲ့အဓိပ္ပာယ်ကကျွန်တော်တို့မြေရဲ့ဧရိယာအခြေဝန်အနေနဲ့ကကျွန်တော်တို့ကမျက်နှာစာအနေနဲ့ကျွန်တော်တို့က45ဘီဆိုတဲ့အခြေဝန်မှာတည်ရှိတယ်ပြီးတော့ရင်ကျွန်တော်ရှေးနောက်ကျွန်တော်တို့ပေ150ဆိုတဲ့အခြေဝန်လေးတစ်ခုမှာပိုင်ဆိုင်ထားတယ်ကျွန်တော်တို့မြေဧရိယာအခြေဝန်လေးတစ်ခုပါဗျအဲ့တော့အခုမိတ်ဆွေများကိုကျွန်တော်ပြသတယ်ကျွန်တော်တို့မြေဧရိယာအခြေဝန်မှာမျက်နှာစာကျွန်တော်ဒီဘက်အော်ဒရိုင်းအစမယ်အဲကျွန်တော်တို့ဒီဘက်ကညာဘက်ကအော်ဒရိုင်းထီကိုအစွန်ထီကို45ပဲရှိပြီးတော့မှရှေးနောက်ကျတော့ကျွန်တော်တို့ပေ150ဆိုတဲ့အခြေဝန်လေးမှာတည်ရှိပါတယ်ဗျအဲ့တော့ကျွန်တော်တို့ဒီနေရာလေးကကျွန်တော်ပြည်ဦးနဲ့မြို့ရဲ့တောင်ပေါ် view ကိုခံစားလို့ရတယ်ဗျဘာကြောင့်ဒီစကားပြောတာလဲဆိုကျွန်တော်ကိုယ်တိုင်လည်းဝင်ကြည့်ပြီးသွားပြီအဲ့တော့ကျွန်တော်ဒီရဲ့ပိုင်ရှင်ကလည်းကင်မရာမန်ဆိုတဲ့အတွက်သူ့ရဲ့မြေဧရိယာသူနေမယ်ဆိုတဲ့နေရာလေးကိုသေချာရွေးချယ်ထားတဲ့နေရာဒေသလေးတစ်ခုပါဗျအဲ့တော့ဂရံမြေလည်းဖြစ်တယ်ပိုင်ဆိုင်မှုအနေနဲ့လည်းခိုင်ခိုင်မာမာရှိတယ်မန်လီလောင်ရှူလန်းကနေပြီးတော့ပေ400အကွာဝေးကတ္တရာလမ်းမေးကိုလည်းတင်းတယ်အဲ့တော့အရှုပ်ရှင်းလည်းမရှိဘူးဆိုတဲ့အတွက်ကျွန်တော်မိတ်ဆွေများအတွက်အများကြီးအဆင်ပြေပြီးတော့မှတင်းတင်းတဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ဒီဗီဒီယို page လေးကိုတင်ပေးခြင်းဖြစ်ပါရယ်ဗျအဲ့တော့ကျွန်တော်ခေါ်ထားတဲ့ဈေးနှုန်းနေနဲ့က1,900ပဲခေါ်ထားရယ်ဗျ short in တော့ပပဆူမှာပပပဲဂရံမြေဖြစ်တဲ့အတွက်ကြောင့်မလို့ပိုင်ဆိုင်မှုအနေနဲ့ခိုင်မာတဲ့အတွက်ကျွန်တော်မိတ်ဆွေများကိုမိတ်ဆက်နေခြင်းဖြစ်တယ်ဗျအဲ့တော့မိမိအနေနဲ့အဆောက်အဦကိုစိတ်တိုင်းကြစောက်လို့လို့ရပြီးတော့မှမိတ်ဆွေများစိတ်ကူးရင်လို့ကောင်းတဲ့နေရာဒေတာလေးဆိုလဲမမားတဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ video page လေးမှာတင်ပေးခြင်းဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်အခုလိုမိတ်ဆက်ပေးနေတဲ့55 ppm 150အကျယ်ဝမှာတရှိတယ်ဂရံမြေ3,900မြေကိုစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ master set အင်ချင်မြေကိုဆက်သွယ်ပေးပါကျွန်တော်ရဲ့ထုံးစံတိုင်းပိုင်ရှင်တဲ့ diet ဆိုတဲ့အတွက်မိတ်ဆွေများမနစ်နာစီကိုကျွန်တော်အနေနဲ့ထိတ်တိုင်းစိတ်ကြိုက်ဈေးစစ်လို့ရအောင်ဆောင်ရွက်ပေးပါမယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျ